တပီတော်ရဲ့ตาမိပညာတက္ကသိုလ်တက်ပြီးတော့မှနောက်ဆုံးနှစ် BE ရခံပြီးတော့မှ तू ဟာမေမေတို့ဟိုနင်းကြိုက်တဲ့ဟိုနင်းပေါ့เจ้าမျိုးကိုตาတက်ခဲ့ရတာပါตาကဝါသနာပါတာဗီဒီယိုရိုက်ကူးရေးကိုဝါသနာပါတယ်လို့ပြောပါတယ်ဘုံဘုံအဲ့ဒါတပီးတော်ကသူ့ကြိုက်ကိုလည်းပြောပေးလိုက်ပါတယ်အဲ့တော့မေမေတို့ကြိုက်တယ်ဘွဲ့ BE ပညာကိုလည်းယူပေးယူပေးပြီးလို့ရှင်ตาကြိုက်တယ်ရိုက်ကူးရေးပညာကိုလည်းตาလောက်ပါလို့တပီးတော်ပြောထားပါတယ်ဘုံဘုံအဲ့ဒါမှန်ကန်လားဆိုတာဘုံဘုံချင်မှရှောက်တင်ပါတယ်ဘုံဘုံဒီအမေဖြစ်နေပြီမှန်ကန်လားလို့မေးရင်မမှန်မှုပြောလေရမှန်လေပြောလေရတာပဲဟုတ်လားတင်ပါဗျာမမှန်ဘူးလို့ပြောရင်ဘယ်လိုပြောမလဲအချိန်နေကုန်းတာဟာသူလှုပ်ချင်တာပြေးလုံးမတော့စောကြီးတာပြေးလုံးလိုက်ပြီးတာလက်က၄၅၆နဲ့ကြာကြာနဲ့တော်ဘုံဘုံဒီနှစ်နောက်နှစ်နှစ်ကြာမှာပြောတာဘုံဘုံဟုတ်ပြီလေဒါသဘောပြောပြတာပါစကားအနေနဲ့ပြောတာမမှန်အောင်လည်းပြောတတ်ရတယ်မမှန်ဘူးဆိုမမှန်အောင်မဟုတ်လေမမှန်ဘူးဆိုတဲ့ဘက်ကလည်းပြောတာမှန်တဲ့ဘက်ကလည်းပြောဟာနင်းတော်တာပေါ့ဟာနင်းတို့အင်ဂျင်နီယာဘွဲရပြီးမှရိုက်ကူးရေးရိုးရိုးရိုက်ကူးရေးထဲတော့တာတာပေါ့နင်းပြောတာမှန်တာပေါ့ဟုတ်ဘူးလားဒါမှန်တယ်ချဲအောင်လည်းပြောရတယ်မုန်းအောင်လည်းပြောရတယ်အမှန်တိုင်းပြောရင်တော့ဘူးစီဟာဘူးဒီပဲဒီတယ်ဖယုံစီဟာဖယုံစီပဲဒီတယ်ဖယဲစီဟာဖယဲစီပဲဒီဖယဲဒီပဲဒီတယ်သူကံသူအစွမ်းရှိတာတော့သူဖြစ်လာတာပဲဟုတ်လားကိုပြောသည်ဖြစ်စီမပြောသည်ဖြစ်စီအင်ဂျင်နီယာဖြစ်ဖို့မျိုးစေ့ပါရင်ကိုမပြောလဲသူကောင်မလေးပြောတတ်မှာကူအကူပြောလို့ပဲဖိုင်နေတိတက်သလိုလိုဘယ်ဟုတ်မှာတော့သူ့ကောင်မလေးပါလို့များလိုက်တက်တာလားလဲကိုမသိဟာကြီးတော့မဟုတ်လို့လား